အာဏာသိမ်းစစ်ကောင်စီကိုဆန့်ကျင်တဲ့အရေးသားပါဝင်အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်အောင်စုလွတ်တော်ကုစားပြုကော်မတီ CRPH ပြည်သူ့ကာကွယ်ရေးတပ် PDF တွေကိုထောက်ခံတဲ့အရေးသားတွေလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာရေးသားဖြန့်ဝေလို့ဆိုပြီးဖမ်းဆီးအရေးယူခံရသူဇန်နဝါရီလ29ရက်နေ့ကနေမေလ5ရက်ဒီနေ့အထိ229ဦးရှိတယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်အရသိရပါတယ်။ NUG CRPH အပါအဝင်သူတို့နဲ့ဆက်ဆက်တဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေရဲ့လုပ်ရက်တွေကိုထောက်ခံတာမသိလို့ဖြစ်စေတိတိနဲ့ဖြစ်စေအားပေးလှုံ့ဆော်တာတွေလုပ်ရင်နှိရှိထောင်နှံတွေချမှတ်နိုင်တဲ့ပုံမှန်တွေနဲ့အရေးယူခံရမယ့်အပြင်နေအိမ်တွေပိုင်ဆိုင်မှုတွေကိုပါသိမ်းမယ်ဆိုပြီးစစ်ကောင်စီကဇန်နဝါရီလ25ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အဲဒီနောက်ပိုင်းဇန်နဝါရီလ29ရက်နေ့ကစလို့စစ်ကောင်စီက Facebook သုံးစွဲသူတွေကိုစောင့်ကြည့်ဖမ်းဆီးခဲ့တာဖြစ်ပြီး Facebook အကောင့်နဲ့ page ပေါင်း224ဦးကနေလုံစော်ရေးသားတာတွေလုတ်ခဲ့လို့အရေးယူရတာလို့စစ်ကောင်စီကဆွဆွဲထားပါဗျ။အခုလိုအဖမ်းခံရတဲ့သူတွေကလူတိများသူတူဖြစ်တဲ့ဟာသာတိယဆောင်ဦးကောင်းကျော်ကိုလူမှုကွန်ရက်စာမျက်နှာကနေလုံစော်လို့ဆိုပြီးရန်ကုန်မြို့တာကြီးတိုင်းမြို့နယ်ကသူ့နေအိမ်မှာဧပြီလ19ရက်နေ့မှာဖမ်းသွားပါဗျ။ဤဆက်သူတူကတော့သူဟာ Facebook ကနေစာရေးတင်တာကလွဲလို့ကြံတဲ့ပြစ်မှုကြီးကြီးမားမားကျူးလွန်တာမျိုးမရှိတာကြောင့်ပြန်လည်းလွတ်မြောက်ဖို့မျောလင့်နေတယ်လို့ပြောပါတယ်။ကျမအတင်ကတော့ဦးကောင်းကျော်ကတော့အဲ့လို Facebook တင်တာပဲရှိပါတယ်။သူကစာလေးတွေပါတယ်ပေါ့နော်။ဟိုကြံတာတော့အဲ့လိုဆွဆွဲတယ်လို့မျိုးတော့မဟုတ်ပါဘူး။ကျမအတူကိုပြောရင်တော့ကျမကတော့တရားကိုနှက်ဆောင်နေပေါ့နော်။ဒါကျမအတူပေါ့။ကျမအဲ့လိုပြောအဲ့လိုပဲတွေးထားပါတယ်။သူဘာမှမလုပ်ဘူးလေနော်။အဲ့လိုလိုင်းပေါ်လေးတင်တာတော့ရှိတာပေါ့။ဟုတ် Facebook ပေါ်မှာကိုယ့်ရဲ့ team ယူဆချက်ကိုရေးသားယူနေဖမ်းဆီးခံရတဲ့စကိုင်းတိုင်းရှိဖို့မြို့ကဒေသခံတချို့နဲ့ဆွေမျိုးနှီးဆက်သူကိုကေကြကတော့ Facebook ပေါ်မှာရေးသားရုံနဲ့ဒီလိုမျိုးဖန်ဆီးထောင်ချက်တာတွေဟာမဖြစ်သင့်ဘူးလို့ဆိုပါတယ်။ online ပေါ်မှာလှူရှားလို့ MUG profile တွေ change လို့နိုင်ငံရေးနဲ့ပတ်သက်တဲ့ဆက်နွယ်တဲ့သတင်းတွေကို share လို့ post တင်လို့ဆိုဖန်တယ်။ဒါပေမဲ့သူတို့အဲ့ဒီစကိုင်းရောက်သွားတဲ့အချိန် Victoria ရောက်သွားတဲ့အချိန် Victoria မှာ system နဲ့ minimum ဒီအရုံးတက်သွားတဲ့အချိန်ကျတော့အကြမ်းဖက်ပုံမှန်တွေပါတွဲဖက်ပြီးတော့ပါဝင်လာတာတွေလည်းရှိကြကြ။ဒီ online ပေါ်မှာရေးသားရုံလုံးပေါ်ဆောင်နေဒီလိုဖန်ဆီးတယ်ဆိုတာကတော့ဒါလုံးဝဒီလိုကိစ္စမျိုးဒီလိုဖန်ဆီးမှုမျိုးကျွန်တော်တို့ဒီတရားအနေနဲ့ဆိုတော့လုံးဝကိုကန့်ကွက်တယ်ရှုံချတယ်ဒီလိုရမျိုးကလုံးဝကိုမဖြစ်သေးဘူး။စစ်ကောင်စီကတော့ online ပေါ်မှာလှုပ်ဆော်ဝါဒဖြန့်မှုတွေကိုထပ်ဆင့်မျှဝေရာအားပေးကူညီတာတွေလုပ်ရင်အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်52ကာကြီးရသက်သက်ကြီးဥပဒေပုံမှန်124ကာကြီးပုံမှန်55ကာကြီးအီလက်ထရောနစ်ဆက်သွယ်ရေးဥပဒေပုံမှန်33ကာကြီးတို့အပါအဝင်ဒီဇယ်ဥပဒေတွေနဲ့အရေးယူမယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့ NUG CRPH တို့နဲ့ပတ်သက်ပြီးလှုံ့ဆော်တာအားပေးတာတွေလုပ်ရင်အကြမ်းဖက်ဥပဒေနဲ့ညီစွမ်းတာဖြစ်လို့အခုလိုအရေးယူရတာလို့ပြောပါတယ်။ကျွန်တော်တို့အနေနဲ့ NUG CRPH နဲ့အဖွဲ့တွေကိုမြန်မာနိုင်ငံမှာလည်း PDF အဖွဲ့တွေမြန်မာနိုင်ငံမှာလည်းလက်တွေ့ပေါ့နော်အကြမ်းဖက်လုပ်ရတဲ့သူတို့လုပ်နေတာဒီလိုတွေ့ရမှာဖြစ်တယ်သူတို့နဲ့ပတ်သက်တဲ့ဟာတွေကိုအကြမ်းဖက်ဥပဒေရကျွန်တော်တို့ရေမျောလည်းပြောခဲ့တယ်အားပေးအားမြောက်လုပ်တဲ့သူတွေအပြင်လှုံ့ဆော်ပေးတဲ့သူတွေသူတို့နဲ့ပတ်သက်ပြီးငွေကြေးထောက်ပံ့နေတဲ့သူတွေအကြမ်းဖက်ဥပဒေနဲ့ညီဆွတ်တာဖြစ်တယ်ဒါကြောင့်လို့ကျွန်တော်တို့ကအကြမ်းဖက်ဥပဒေရညီဆွတ်တဲ့ဟာတွေရှိရင်ကျွန်တော်တို့ကဆောင်ရွက်ရခြင်းဖြစ်ပါတယ်တရားဥပဒေရရေးယူခြင်းဖြစ်ပါတယ်အခုအရေးယူခဲ့တဲ့တွေထဲမှာရန်ကုန်မန္တလေးနေပြည်တော်တောင်ကြီးလာရှိုးပဲခူးကူဖအံကော့တောင်းပါဝင်မြန်မာနိုင်ငံအနှံ့အပြားကထင်ပေါ်ကျော်ကြားသူတွေနိုင်ငံရေးသမားတွေတနိုင်တပိုင်စီးပွားရေးလုပ်ငန်းရှင်တွေနဲ့ဆရာဝန်တွေတာမန်ပြည်သူတွေစတဲ့အလှပါဆောင်ကဖြစ်ပြီးအသက်18နှစ်ကနေအသက်64နှစ်အထိအရွယ်တွေပါဝင်ပါတယ်စစ်ကောင်စီကထုတ်ပြန်တဲ့129ဦးထဲမှာဖမ်းဆီးပြီးပြန်လွှတ်တာတွေလည်းပါဝင်တယ်လို့တချို့ကလည်းဖမ်းမမိပဲတင်းချောင်နေတာတွေရှိပါတယ်လူမှုကွန်ရက်စာမျက်နှာမှာပြောဆိုတာတွေကိုဤပညာရခြေရခံလို့ရတာကြောင့်ဘယ်လိုအခြေအနေမျိုးမှမဆိုလုံခြုံမှုမရှိဘူးလို့လုံခြုံရေးရအမျိုးပေါ်လို့တဲ့ရန်ကုန်မြို့က ID ဤပညာရှင်တူကပြောပါတယ်ဖေးဘုတ်ကဘာလို့မှမပြောဘူးလေဖြစ်နိုင်တော့ချက်တွေပါဆိုရင်လည်းတော့ပဲဟို secret ချက်တွေပါတော့ဆွေးထုတ်ရပြီးတော့မှတ်ထားလို့ရတာပဲအဲ့ဒါတော့ဒါလုံခြုံရေးပိုင်းဆိုင်ရာပြောတာပေါ့နော်ဒီကျန်တာကတော့ကိုမတော့ပါရအောင်ဆိုရှယ်မီဒီယာဆိုတော့ digital book ပဲမဟုတ်လား digital book ပဲကတော့ public ဖွင့်ပြီးတော့ Facebook post တွေတင်ရမယ် Twitter ပြုထားမယ်ဆိုရင် Google မှာကိုရေးခဲ့တဲ့စာတွေတောင်းရဲ့အထက် content တစ်ခုကို Google မှာထည့်ရတယ်ကိုနံပါတ်တန်းပေါ်တယ်အဲ့တော့ဒါကတော့ဘာမှလုပ်မရဘူးပုံမှန် citizen နေနဲ့မစိုးရင်လည်းဟို online join ဘာမှဒီလိုကြီးဝဖြစ်ရမလို့ဟာကိုလုံခြုံမှုပါနေတော့မလုံခြုံဘူးကိုရေးရမလုံခြုံတာအဲ့တော့ view ဆန်းပြီ
ဒါပေမဲ့ဆိုရှယ်မီဒီယာတွေဘောကကိုလိုရက်တွေကိုအာနာပိုင်အဖွဲ့အစည်းတွေကမသိစေချင်တဲ့သူဆိုရင်တော့ဒီပညာသမားတွေနဲ့တိုင်ပင်ပြီးကိုယ့်ရဲ့ Facebook, Twitter စတဲ့အကောင့်တွေကိုလုံခြုံရေးမြင့်တဲ့ထားတာမျိုးလုံဆောင်တဲ့လူတူကဆိုပါတယ်။အန်ယူဂျီရဲ့လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကလည်းစစ်ကောင်စီရဲ့အခုလုပ်ရဟာပြည်သူလူထုရဲ့အခြေခံအခွင့်အရေးဖြစ်တဲ့လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်နဲ့သတင်းရယူခွင့်ကိုပြင်းထန်စွာချိုးဖောက်နေတာလို့ပြောပါတယ်။ကိုယ့်ရဲ့ ယုံကြည်ထောက်ခံမှုတွေကိုဆိုရှယ်မီဒီယာမှာရေးလို့နှိမ့်ရှေလာမြန်ဖမ်းဆီးမယ်အပြစ်ပေးမယ်ဆိုတာလေသူတို့ချိန်ချောက်တဲ့သဘောပဲအရင်လိုသတင်းစာတွေစားဆောင်နေဂျာနယ်တွေထုတ်ပြန်လို့မရတဲ့ခါမှာပြည်သူလူထုကဆိုရှယ်မီဒီယာကိုအားကိုပြီးတော့သတင်းတွေကိုရေးသားတာကိုယ့်ရဲ့ယူဆအချက်တွေကိုပေးပို့တာဒါတွေကိုလုပ်ဆောင်နေရှိပါတယ်အဲ့တော့သတင်းမီဒီယာကိုဖိနှိပ်တွေမကဘဲနဲ့ဆိုရှယ်
ဲ့တည်င်းရရှိခွင့်ကိုပြင်းထန်စွာချို့ဖောက်တဲ့အနေအထားမျိုးဖြစ်နေပါပြီ။စစ်ကောင်စီဟာအခုလိုဖမ်းဆီးအရေးယူမှုတွေလုပ်နေတဲ့အပြင်တစ်ဖက်မှာလည်းအင်တာနက်အသုံးပြုတဲ့နေရာကိုကျော်လွှားနိုင်တဲ့ VPN Virtual Private Network နည်းပညာကိုခွင့်ပြုချက်မရှိဘဲသုံးရင်ထောင်ဒဏ်၃နှစ်ထိချမှတ်နိုင်တဲ့ပုံမှန်ပါဝင်တဲ့ Cyber လုံခြုံရေးဥပဒေကိုရေးဆွဲပြင်ဆင်နေပါတယ်။အခုလိုအခြေအနေတွေဟာနိုင်ငံသားတအူးရတင်ရထိုက်တဲ့ပုတ်လိကလွတ်လပ်ခွင့်လုံခြုံခွင့်အခွင့်အရေးတွေကိုဆုံးရှုံးပြီးဥပဒေနဲ့အကာအကွယ်တွေလုံးဝမရှိတော့တဲ့အနေအထားကိုရောက်နေပြီလို့တရားလွတ်တော်ရှေ့နေတအူးကပြောပါတယ်။နိုင်ငံသားတအူးရတင်ရထိုက်တဲ့ပုတ်လိကလွတ်လပ်ခွင့်လုံခြုံခွင့်အခွင့်အရေးတွေလည်းတကယ်ကိုဆုံးရှုံးပြီးတော့မှစိတ်ရင်တော့ကကြည့်မှရောက်နေရတဲ့အနေအထားလို့လူမျိုးကြောင့်မြင်ပါတယ်။ဥပဒေရဲ့အကာအကွယ်ကိုရသလားလို့ဆိုရင်တုံညရခိုင်လုံးပေါ်ကလုံးဝမရဘူးဘူးလို့လည်းကျွန်တော်ပြောရအောင်ကျောင်းအရေးဆိုတော့နိုင်ငံသူနိုင်ငံသားအများစုမှာဥရရဲ့ကာကွယ်ထိန်းချုပ်မှုဥရရဲ့စောင့်ရှောက်မှုလုံးဝကျင်းနေတဲ့အနေအထားဖြစ်တဲ့တော့ဒါကတော့ကျွန်တော်ဥရကမှအနေနဲ့တော်တော်လေးကိုဆိုရင်တော့လည်းသိနေရဲ့စိတ်ကောင်းနဲ့သိနေရဲ့မြန်မာပြည်သူတွေဟာစစ်ကောင်စီရဲ့အခုလိုချင်းချောက်အရေးယူမှုတွေဖမ်းဆီးမှုတွေကြားကပဲလူမှုကွန်ရက်စာမျက်နှာတွေကစင်စစ်ကောင်စီကိုဆန့်ကျင်ကြောင်းရေးသားနေကြသလိုအန်ယူဂျီနဲ့ PDF တွေထံဦးညီထောက်ပံ့မှုတွေဆက်လက်လှုပ်ဆောင်နေကြတယ်လို့RFA နဲ့စကားပြောခဲ့တဲ့ပြည်သူတွေကပြောကြပါလေခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ